မောင်မင်္ဂလာပါခင်ဗျာကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ဒီအိမ်မှာရှိတဲ့ကိုအိမ်သုံးပစ္စည်းတွေပေါ့ဥမာဒါဆိုရင်ကတ်တူစက်ကူလေးတွေနဲ့ဟိုကိုယ်တိုင်လုပ်တဲ့ DIY ပစ္စည်းလေးတွေနဲ့ဒီစမတ်ဖုန်းနဲ့ဒီလိုမျိုး creation လုပ်ပြီးတော့ရိုက်မလဲဆိုတာလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဒီဇိုင်းကိုတော့ Samsung Galaxy Note 8အသုံးပြုပြီးတော့ရိုက်ပူသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ကပင်ဟိုးလို့ခေါ်တဲ့ပင်ဟိုးအဖက်ပေါ့နော်ပင်ဟိုးအဖက်ဆိုတာဘာလဲဆိုတော့ကျွန်တော်ကတ်တူစက်ကူလေးပေါ့ကတ်တူစက်ကူလေးကိုကျွန်တော်ဖြတ်ထားတာပါပြီးတော့ဒီမှာဟိုအပေါက်ကလေးရှိပါတယ်ပင်အပ်သေးသေးလေးနဲ့ကျွန်တော်ထိုးထားတာပါဒီအပေါက်လေးဖြတ်သွားပါတယ်အဲ့ဒါလေးကိုကျွန်တော်ဒီ Samsung Galaxy Note 8ရဲ့ကင်မရာအချိန်မှာကျွန်တော်ဒီလိုမျိုးကက်လိုက်ပါတယ်ကျွန်တော်ဒီကင်မရာရဲ့အချိန်မှာဒီအပေါက်ကလေးနဲ့ပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်ထားပြီးတော့ရိုက်တဲ့အခါကျရင်သူကဒီဖုန်းကင်မရာထဲမှာကျွန်တော်တို့ဒီလိုမျိုးဟိုဟိုးရှိတ်ခဲ့တော့ကင်မရာကြီးလို့ပုံစံတိစ်ပေါ့မျိုးTest ပုံစံမျိုးပေါ့နော်ဟိုဟိုဘယ်လိုကောင်းလဲဟိုဝါးဝါးလေးနဲ့သူလှပတဲ့ effect လေးတစ်ခုကိုရရှိတာပါဖြစ်ပါတယ်ဆိုတော့အဲ့ဒါလေးနဲ့ကျွန်တော်ဆန်းပြီးတော့ကျွန်တော်ရိုက်ပြပါမယ်ကျွန်တော်ဒါလေးကတော့ပင်ဟိုးပေါ့နော်ပင်ဟိုးဟိုးရင်တော့ကျွန်တော်ပေါ်တဲ့ဟိုဟိုးရင်ကျွန်တော်တို့မွေးခင်တည်းကရှိရပင်ဟိုးဆိုတဲ့ကင်မရာ effect လေးဟိုဖြစ်နေတာပေါ့လေအဲ့အဲ့ဒါလေးကိုကျွန်တော်ကဒီ smartphone photographer တွေအိမ်မှာနေနေကိုယ့်အကူကိုဆန်းသက်ပြီးတော့ဟိုရိုက်ကူးဖြေချင်တဲ့အတွက်ကြောင့်မို့ကျွန်တော်မျှဝေပြီးတာဖြစ်ပါတယ်ခင်ဗျာအဲ့ဒါဟိုလေးနေနော်ပဲနေနေတော့မြင်လားကင်မရာကြည့်โอเคမြန်လေးအော်လေးနေမို့โอเคဟုတ်ကဲ့အခုတို့ကျွန်တော်ပတ်ဝန်းကျင်မြူးရဲ့နာမရှိရဲ့ CD ချက်လေးတွေပစ္စည်းလေးတွေအသုံးပြုပြီးတော့ creation ဖြစ်တဲ့ပုံလေးတွေရိုက်လို့ရတယ်ဆိုတာကိုစမတ်ဖုန်းဖိုတိုဂရာဖာတွေကိုကျွန်တော်ဝင်ရပြေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီကျွန်တော်တို့ကားတကားတွေမှာဟိုအလင်းနေပူမှာဆိုလို့ကျွန်တော်ကတ်တဲ့ဟိုဟာလေးပါအကာလေးပါဒါလေးကိုလည်းကျွန်တော်တို့က reflector အနေနဲ့ကျွန်တော်တို့ဒါ portrait ရတဲ့ခါမှာသုံးလို့ရပါတယ်နည်းနည်းထိုးလိုက်ရတယ် okay ဒီမှာဒီလိုကြည့်မယ် okay မျက်နှာဒီဘက်ကသွေးလေးနဲ့တက်လိုက် okay အဘိဓာတ်တော့ကျွန်တော်ဒီထက်ပါတဲ့ဟာဒါလေးမပါဘူးကျွန်တော်ရိုက်ပြမယ်ဒီပါအောင်ဒါဆိုရင် okay ဒီမှာဒီပါဆိုရင်ကျွန်တော်တို့ဒါခုနရီဒါမထိုးတဲ့ပုံမှာနော်ဒါတော့ရီဒါထိုးတဲ့ပုံမျက်နှာကိုအလင်းနေပြည်ပြီးတော့ဒါကမျက်နှာကသူတိတာပါလေမျက်နှာအလင်းနေပြည်ဒါဆိုရင်တော့ကျွန်တော်ရီဒါမထိုးတဲ့ပုံမှာဒီနှစ်ခုပဲတော်တော်ကွာပါပြီ။ဒါလေးကလည်းဘာပဲပြောကျွန်တော်တို့အိမ်သားမှာကိုယ်ပိုင်တာမှာရှိရဲ့ပစ္စည်းလေးတွေနဲ့ဘယ်လိုမျိုးသုံးလဲဆိုတာလေးကိုကျွန်တော်ဟုတ်စမတ်ဖုန်းဖိုတိုဂရာဖာတွေသိအောင်လို့ပြင်ပြသွားတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်အိမ်မှာပေါ့နော်ကျွန်တော်ဒီအခုရိုက်နေတဲ့အိမ်မှာကျွန်တော်ဒီတဘာဝအလင်းလေးဝင်နေတာပေါ့လေဒါလေးကဒီနယံကိုထိုးတဲ့အခါကျတော့ကျွန်တော်ဒါဟိုလိုင်းရန်ရှိတ်လေးဖြစ်သွားပြီးတော့လိုင်းရန်ရှိတ်လေးနဲ့ဆိုတော့ကျွန်တော်ဒါကိုယ့်အိမ်မှာကိုဟိုဘယ်လိုခေါ်မလဲပုံကလှပတဲ့ပုံလေးပုံရစီတယ်ပေါ့နော်โอเคဒါဆိုကျွန်တော်ရှဲလို့အသားပြီးပေါ့လေဒါလေးကိုကျွန်တော်တို့ရိုက်မယ်ဆိုတာလေကောင်းရတဲ့ဒါလေးနေမယ်မျက်နှာလေးနဲ့မော့အဓိကကကိုက
ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်အိမ်မှာဒီလိုပရင်းပေါက်တွေရှိရဲဆိုရင်ဘယ်လိုမျိုးအခြေအနေမှာအလင်းနေဝင်တက်လဲအများသောအားဖြင့်တော့မနေ့အစောစောတုန်းမဟုတ်ရင်ညနေနေဝင်ခန်းကြီးဆိုရင်ကျွန်တော်တို့ဒီပရင်းပေါက်တွေအိမ်ကိုယ့်အိမ်ရဲ့ပရင်းပေါက်တွေကနေလာခြင်းလေးဝင်ပြီးတော့ဒါဆိုရင်ဟိုသူ့ရဲ့သဘာဝအလင်းရောင်ကြောင့်ဒါဘာပြောဒီသပင်းပေါက်ကိုဖတ်ပြီးလာတဲ့အတွက်ကြောင့်မဟိုထူးခြားတဲ့ပုံလေးပုံရသေးတယ်ပေါ့လေဒီဒီနေရာမှာတကယ်လို့ lighting မရှိဘူးဆိုရင်တော့ကျွန်တော်ဘာမှကိုလက်ပြရမှာမဟုတ်ဘူးဆိုတော့ဒီ lighting လေးဝင်တဲ့အတွက်ကြောင့်မလို့ဒါဒါလေးကအိမ်မှာနေနေရိုးရိုးရှင်းရှင်းနဲ့ကိုယ့်ကိုယ်ကိုရိုက်လို့ရတဲ့ပုံလေးတစ်ပုံဖြစ်ပါတယ်ဆိုတော့အဲ့ဟာလေးကိုလည်း smartphone photographer အနေနဲ့မမေ့သင့်ဘူးပေါ့နော်ကိုယ့်ပုံဝင်ချင်မှာအမြဲတမ်းစူးစမ်းလေ့လာပြီးတော့ကိုယ့်ဟာနဲ့ကိုယ့်အိမ်မှာရှိတဲ့ဟာလေးကိုဘယ်လိုမျိုး creation လုပ်လို့ရဆိုတာမျိုးလေးကိုပဲစဉ်းစားပါကျွန်တော်ဒီနေ့ပြောပြမယ်နောက်ဆုံးတစ်ခုကတော့ Tiny Planet application ဖြစ်ပါတယ်။သူကတော့ DIY တော့မဟုတ်ဘူးပေါ့ဗျာ။ဒါပေမဲ့သူကဘာကိုကောင်းလဲဆိုတော့ကျွန်တော်တို့ရိုက်ခဲ့တဲ့ panorama ပုံပဲဖြစ်ဖြစ်ဒါမှမဟုတ်ဒီတစ်ခွက်တည်းပေါ့နော်ပုံတစ်ပုံ4000ပုံတွေဖြစ်ဖြစ်အဲ့ဒီပုံလေးတွေကိုကျွန်တော်တို့ဒီဟိုသူများတွေမြင်နေရမဟုတ်တဲ့ပုံစံမျိုးလေးတွေပေါ့လေ Tiny Planet ဆိုတဲ့ပုံစံမျိုးလေးကျွန်တော်ပြပြမယ်။ဆိုတော့အဲ့ဒီပုံစံမျိုးလေးကြီးဘယ်လိုလုပ်လို့ရလဲဆိုတာလေးကိုကျွန်တော်ဒီမှာ photographer တွေကိုကျွန်တော်ပြပြတာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဖုန်းထဲမှာကျွန်တော်ခုနရိုက်ထည့်တဲ့ panorama ပုံလေးလည်းရှိပါတယ်ဆိုတော့ဒီကျွန်တော်ဖုန်းထဲမှာအခု Tiny Planet FX Pro ဆိုတဲ့ application လေးရှိပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဖွင့်လိုက်ပါပြီဖွင့်ပြီးသွားရင်သူကကျွန်တော်ဒီမှာဒီ application လေးကသူ့ရဲ့ application နဲ့မှာရိုက်လို့ရတယ်ဒါမှမဟုတ်ရင်ကိုရိုက်ပြီးသားပုံလေးတွေကိုလည်း Tiny Planet FX လေးတွေပြောင်းလို့ရပါတယ်ဆိုတော့ကျွန်တော်ဒီမှာခုနရိုက်ခဲ့တဲ့ panorama ပုံလေးကိုကျွန်တော်ဖွင့်လိုက်ပါမယ် okayဟုတ်ပြီဒါဆိုကျွန်တော်ဒီ square ကကျွန်တော်လိုချင်တဲ့ square ပါ okay ဒါလိုချင်ရွေး square လေးယူလိုက်ပါမယ်ရွေးပြီးသွားရင်ဒီမှာကျွန်တော်ဒါတော့ဟိုကိုယ့်ရဲ့ quality ပေါ့နော် quality size အကြီးလိုချင်နေဆိုတော့ပြီးရင်ဒီမှာကျွန်တော် zone ကတော့ဒီလက်ဒီမျိုးဆွဲမလား zone ဆွဲလို့ရတယ်ဒီမျိုးဝါဖြစ်လို့ရတယ်ကိုဘယ်လိုမျိုးကြိုက်လဲပေါ့ဒါတော့ဒီမှာဒီ rotate ကတော့ဘယ်ဘက်ကိုလှည့်မလဲဒီဘက်ကိုလှည့်မလားဟိုဘက်ကိုလှည့်မလား zone အမြောက်အများကြီးသွားမလားဒီဝင်မလားဟောပြီးရင်ဒီမှာဒီလိုမျိုးသွားချင်လားဘယ်လိုမျိုးလုပ်ချင်လဲဒါလေးပြောဖို့ကောင်းတယ်ဟိုကျွန်တော်တို့မြင်နေရပုံစံမျိုးမဟုတ်ဘူးပေါ့နော်အဲဒါကိုကြိုက်တဲ့ကိုကြိုက်တဲ့ဟာလေးတွေကိုဒီမှာရေးလို့ရပါတယ်ဒီမှာဆိုရင် okay တော့ခုနကကျွန်တော်တတ်တန်ရတဲ့ဟာလေးပါတတ်တန်ရတဲ့ဟာလေးပဲပေါ့လေ okay အားလုံးပြီးသွားပြီဆိုရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ကျွန်တော်ကိုကြိုက်တဲ့ဟာမျိုးတွေပေါ့နော်ကိုကြိုက်တဲ့ဟာမျိုးတွေကိုရေးပြီးသွားပြီလို့ဆိုရင်ကိုအစင်ကြည့်ပြီဆိုရင်ကျွန်တော်ကဆောက်စိတ်လိုက်ပါကျွန်တော်ဆိုရင် save image လုပ်ထားလိုက်ပါ save image ကိုကျွန်တော် save to gallery ထဲကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်တို့ gallery ထဲမှာဒါဒီဖုန်းလေးရောက်တော့ပါပြီဆိုရင်ကျွန်တော် gallery ထဲကိုသွားမယ်ကျွန်တော်ခုန Tiny Planet ဆိုရင်ဟာမျိုးလေးရှိတယ်ဒီမှာကြည့်လိုက်ရင်ဟောဆိုရင်ဒီပုံလေးကသူများနဲ့ထူးခြားတဲ့ကျွန်တော်တို့မြင်နေကြမဟုတ်တဲ့ပုံလေးတစ်ပုံကိုဖတ်ကြည့်သွားဖြစ်ပါတယ်โอเคအခုဆိုရင်တော့ကျွန်တော်တို့မြင်နေကြမဟုတ်တဲ့ Tiny Planet ဆိုတဲ့ effect လေးနဲ့ပုံလေးကိုရရှိသွားဖြစ်ပါတယ်ခင်ဗျာဒီဟာတော့ DIY တော့မဟုတ်ပေမဲ့ကိုယ့်ရဲ့ဟိုကိုယ်ရိုက်ထားတဲ့ပုံလေးတွေကိုနည်းနည်းဆန်းသစ်တဲ့အမြင်လေးဖြစ်သွားအောင်လို့လူတွေမြင်ဘူးတဲ့ပုံလေးဖြစ်သွားအောင်လို့ဒါတော့ဟိုကျွန်တော်သိစေချင်တဲ့ဆန္ဒနဲ့ကိုပြောပြချင်းဖြစ်ပါတယ်ခင်ဗျာโอเคပါကျွန်တော်ဒီနေ့ပြောခဲ့တဲ့ DIY အကြောင်းတွေကိုစမတ်ဖုန်းပရိုဂရမ်ဖာတွေအားလုံးလည်းနားလည်မယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်ဒီအပိုင်းတွေကို Samsung Galaxy Note 8အသုံးပြုပြီးတော့ကြိုက်ခွင့်ခဲ့တာဖြစ်ပါတယ်အားလုံးပဲနောက်တစ်ပတ်ပြန်လည်းတွေ့ဆုံပါမယ်ခင်ဗျတတဘိုင်ဘိုင် see you ကျွန်တော်ဒီတစ်ပတ်မှာ smartphone photographer တွေကိုဒီဖုန်းနဲ့ဒီ light painting ကိုလိုရိုက်မယ်ဆိုတာကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ခင်ဗျ